Ông chính đánh đánh Mô đẹp ta Nhá xoá bà giái Thì vô Ý miá là xoá đô Mê trên Mê trạng trạng cụ Hàn đa bí đô thị Cả nà mì Cả nhu bà yì Hãy xem bà giá Tha đu khô Lúc là xoắn thay nhìn bí đô Đi á rô gù chi nhu Na yu lu Yà bà bí Phía sông bà rà hì đà áp huệ Chi mô chen bà rè Tha đà mạ á chê Thì rà vã rà Đà mạ bù sà Đi á huệ mạ Anne pyo pyo te pyo pyo sure Tiya gong zin au ma Na yu Chinyu java so Yata dhani na dhili na dhanyami na dhami na sa Yata dhani na dhili na dhanyami na dhami na sa Nidhi dhuni doho di ekti ya puri dhadawa Ekti ya meima bhyase Puri dhadawa yaucha bhyase Dhani na kudho kao mukta na pyujen gulagao Tile na tila saudi jengu lagao Tanyamay na sa Yobhadra se jengu lagao damay na sa Abhye abhye nyane tenyue sen jen shu ma jengu lagao Yata dhani na tile na tanyamay na damay na sa Kudho Pyuje Dila Saudi Je Yopatra Se Thamata Alo Pyulo Je Phyabhyanyan Tenyue Vipadana Ato Che Sore Kudho Alo Lemyogo Nidhi Dune Hito Hodi Bouda Vada Ven Duryo Se Abhondo Mimiro Ye Mahuama Pyulo Saung Yue Yame Laungan Dawon Le Yap Bhabhe Yelo Bhagawa Dung Loga Dhodre Bhaya Shien Guru Mya Jidhi Te De Ti Kaung Zwa Madhwe Ho Pya Romu Lai Bhabhe Dhari Hera Bhizam Brahita Ne Bhadda Sanwe Lare Tiyana Pridhati Mathavagwe Pura Bhada Mayen Lauga Me Lauga Dhana Tila Tamatha Vipadana Panakule Alam Pyoba Chejele Kaliri Dwenlai Dwalai Hira Lego Nene Thayin Dhali Luji Dile Thalai Thayin Le Malu Janero Dhanna Yilau Dayaago Ayong Saipiro Najaya Mele Bouda Bhadari Pyulo Yame Dawa Banaya Parvile Suro Dhana Tila Tamatha Vipadana Kulau Yame Lungan Dawon Le Yago Yane Pyulau De Pogo Yamadhan Nevare Dhana Kudore Pyulau De
တပည့်တော်တို့ပြုလုပ်တာပဲဖခင်ကုသိုလ်တွေမှာအများကြီးလှုပ်ဖူးတာပေါ့ဒါပေမဲ့ရှင်းပညာရှိစကားတွေပြောတဲ့အရာကုသိုလ်တပည့်ငရေတပိဒါသံဃာ၅ပါးဆွန့်ကပ်ရဲ့ဆွန်ဆွန်ဟင်းနေပြင်ဆင်တဲ့ကချက်တဝတ္တငါချက်ဆန်းကုသိုလ်ကနေတတ်တာဖြတ်တာတွေပါဝင်သွားတယ်ဒါကြောင့်ကုသိုလ်ပြုတိုင်းလဲကုသိုလ်မရနိုင်ဘူးသီလစောင့်တည်တယ်မနေ့ဥပုသ်ဆောင်ပြီးနေ့လယ်ပိုင်းလောက်ဆိုရင်ကိုစားကျင်တာတွေစားတော့တာပဲမနေ့ဥပုသ်သီလတောင်းတာပေမဲ့ညနေရောက်ရင်ကိုသောက်ကျင်တာတွေသောက်တာပဲကုသိုလ်ကနေအကုသိုလ်ဖြစ်သွားတတ်တယ်ကုသိုလ်ကနေဒါဆိုရင်ကုသိုလ်တပည့်ငရဲကတပိဒါမရနိုင်ဘူးလားသမထကြတော့လေရွတ်ဖတ်တဲ့စေတဲ့တပည့်တော်တို့ရွတ်တာပဲဘုရားနှုတ်ကပတ်တိချိုးကြတော့လေနှုတ်ကရရွတ်နေပေမဲ့မျက်စိကတော့ကြည့်တောင်ကြည့်အာယုံတွေကစူးဆိုက်ရွတ်တာမဟုတ်ဘူးတချို့ကလည်းပါဠိတော်တွေနှုတ်ကပတ်ရွတ်နေပေမဲ့ရွရင်ပြုတ်စုထသွားခြင်းထသွားတာအဲရွတ်နေရင်လည်းအာယုံစိတ်တွေကထွေပြားပြီးတော့ရှောက်တွေးနေကြတာဘုရားနှုတ်ကပတ်တွေကိုစိတ်နဲ့ကိုယ်နဲ့ရွတ်တာတချို့ကမဟုတ်ဘူးဒါကြောင့်ကုသိုလ်လုပ်ရင်လည်းအာကုသိုလ်တွေဖြစ်တတ်တယ်သတိထားမယ်ဝိပဿနာကြတော့လေလက်တွေ့ရှုမှတ်အားထုတ်တယ်တရားစကံဝင်တယ်ငါးရက်ဆယ်ရက်စကံဝင်တယ်ပြောတာပဲဒါပေမဲ့တချို့ကတရားသွားထိုင်ပြီမဲ့ပြန်လာရင်ဒေါသကပိုကြီးလာတယ်တရားသွားထိုင်ပြီမဲ့တချို့ကသီးခံတဲ့စိတ်ကနေလာတယ်တရားသွားထိုင်ပေမဲ့တချို့ကတရားမရလာဘူးအပြင်ရောက်ရင်ဒေါသစိတ်ဆိုးတာကများတယ်ရန်လိုတာတွေများတယ်တယောက်နဲ့တယောက်အမုန်းထားအညှိုးထားတာတွေများတယ်သိခံခြင်းမရှိဘူးမေတ္တာတရားမထားဘူးဒါဟာဘလို့ပဲတရားအားထုတ်ထုတ်ပြန်လာရင်မရနိုင်ပြန်ဘူးဒါနာသီလသမထဝိပဿနာလုပ်ငန်းကြီး၄ရပ်ဘုရားဘာသာတွေလုံးနေတော့လဲပြောပြီးပြီကုသိုလ်ကတပည့်ငရဲကတပိဒါတွေဖြစ်သွားရင်ကောင်းပါမလားเออถ้าจองพุทธะก็โกหลุออกมั้ยโรงงานนี้4ยักษ์โกพุทธะภาษาฤไม่เมิบมาแก่โดยแลตะชูก็โหจีตั้นจีไปปลุลงจะได้พุทธะภาษาบายโกภาษาเตยตันโบทายามั้ยโกกวยามั้ยสุบิมั้ยตะชูก็โกเองก็พยาเราเลอะอุกเลีเราไม่ฉีบูဝင်လိုက်ထွက်လိုက်လုံးနေပေမဲ့အထွက်လည်းလက်အုံးမချီဘူးအဝင်လည်းလက်အုံးမချီဘူးအိခဏီလည်းတချို့ကဘုရားမရှိကိုဘူးဒီတိုင်းအိတ်သွားကြတာကိုထမင်းစားပေမဲ့ဘုရားကိုတချို့ကဆွမ်းတော့မတင်ဘူးကိုကိုယ်တိုင်းရေနှစ်ပလင်းလောက်တောက်နေပေမဲ့ဘုရားကိုအာယုံလေးပြုတ်ပြီးတော့ရေမကပ်ဘူးဒါကြောင့်ဗုဒ္ဓဘာသာဆိုပေမဲ့ကိုလှုပ်ရမယ့်အလုပ်တွေအရန်ပြက်ကွက်လာတယ်ပြက်ကွက်သွားရင်ဗုဒ္ဓဘာသာကောင်းတယောက်မပြီးသားဘူးဗုဒ္ဓဘာသာလို့ပြောနေတော့လဲအမြီးကံဗုဒ္ဓဘာသာပဲဖြစ်လိမ့်မယ်ဒ
Tajong diawaji jimbare kama. Tanya tanya diawaji jimbaya ramaluebu. Aku apiane seniha. Alagami abu basampiare. Kozori ngaragasa. Alagami abu. Dhamma dana suye. Naugaro piarawe. Tajong mauri. Lagamiyahu Dima yaitare bambhalade Da lagamiyahu basanko ne yayara Da yaung dinyar dinyar diyahuwe jiha Kudho shene shahare Ara rana chwe me dure shahare Yedambu lume lu shene shahare Basanko me diyahuwe ma phipu Hariro kouye yaame Piyoba kouye, era kouya, kouye ya, a kouye ya shiya, pari ya dale, kuduri ya le, kuduri ya yin kouya, kuduri maya yin kouya, koumi ya dwara. Pedi jamle ho abebongdi awizi di chadande Dajau Piezong parahita ne padalare diyana brigdade Kong yave pshase jene kong chama pshase ne Dajau diyana rekhama lili nene nabido Kodne piyulo laide kudo go dambo shiao Kaumbi kuduri yazi chene, kaumyave pshipaze, kaumchiyama pshipaze ne. Dajong Bhuram Yaswabhaya, kodala taingu chware kwe, pegu chwa. Matava, pe taingu chwa. Wilu dwara yuagu, yaute, pa yuale. Tainga kodala tain yuaga wilu dwara yuwa. Eri yuwa ma pounari necha. Yaswabhaya pounari nere wilu dwara yuago chua laro. Pounari vikale. Yaswabhaya hu saka luranja tiyari naja kudu kaumhuri pokwe pyulau chare. Eri bauram yaswabhaya hu luranja wailu dwara baunarwe kulo tiyavwaji yaswabhaya ga hocha baunarwe ga naja. Eri achaima Wilu dhara yuaga bhaunaruiga Miaswabhyagu shaute kwe Mayankho bhogo dhamma iwa kama iwa sandha Iwa adibhaya Malababhaya Miaswabhyaya dhvidharu yuagu chualaru Dhvidharu puen puen lenle Shautabhaya zi Mayankho bhogo dhamma iwa kama Iwa sandha iwa adibhaya Dhvidharu ye alu sandha dvigo Gaurama miaswabhaya gu Shautha mimiyangwe mbivabhaya Bhaktabhaya ga Shautha bhaare mbivare Dhanewe bhaunarvika miaswabhaya gu shauta Pauta dhambara dhyanam izha vadhi yamabhaya Miaswabhaya nechwalare dhangarodvigo chilaito Tathami sanimayale mishivu Dhaviraru marobhya sanimayatami dharine Loka ma shautui puili biro Ta shiro ta kaisa, ta mi shiro ta mi kaisa
ဇနီးမယားရှိတော့ဇနီးမယားကိစ္စနှစ်ဖက်ဆွေမျိုးရှိတော့ဆွေမျိုးကိစ္စတွေနဲ့ရှုပ်ထွေးပွေလီလွန်းတယ်ဟောဒီမြတ်စွာဘုရားနဲ့ပါလာတဲ့တန်ဃာတော်တွေကြည့်လိုက်တော့တန်ကိစ္စလည်းမရှိသမိကိစ္စလည်းမရှိဇနီးမယားဆွေမျိုးညာတကအရေးဆိုတာလည်းမတွေ့ရဘူးဘုရားအရှင်ဘုရားတို့ရဲ့ဘဝကိုကြည်ရတာသိအေးချမ်းလွန်းတယ်တပည့်တော်တို့ရဲ့ဘဝတွေကတော့အမတန်ပင်ပန်းလွန်းတယ်ရှုပ်ထွေးပွေလီလွန်းတယ်ဘုရားဒါပေမဲ့အရှင်ဘုရားတို့လူလည်းတပည့်တော်တို့တော်မထွက်နိုင်ဘူးအရှင်ဘုရားတို့လူလည်းအပိအပိုင်သင်္ကန်းဝေ့ပြီးတော့ဒီတန်ရောစင်တွေကိုတပည့်တော်တို့မဆုံးခွာနိုင်ဘူးဒါကြောင့်တပည့်တော်တို့ဘုရားဟောရီဩဟောရီအိမ်ထဲမှာပဲဒီသာဒီသမီးတွေနဲ့ပျော်ပျော်ကြီးနေသွားခြင်းကြတယ်ဖုရားဗုဒ္ဓကနေပါတဲ့တို့လိုတော့မထွက်နိုင်ပေမဲ့တို့လိုတန်ရောစင်တွေစော့မခွာနိုင်ပေမဲ့အဲ့ဒီသာအဲ့ဒီသမီးတွေနဲ့မင်းတို့လောကကြီးမှာပျော်ပျော်နေခြင်းသေးတယ်ဆိုရင်လေနေကြပါနေကြပါနေကြပါပုံနာတွေကထတ်လျှောက်တယ်ကာတိကစန္ဒနံပစ္စနုဘဝေယမပါဘုရားကာတိကစန္ဒနံပစ္စနုဘဝေယမပါဘုရားမြတ်စွာဘုရားနဲ့သံဃာတော်တွေကြည့်လိုက်တော့ဟောဒီမျက်နှာတော်မှာမိဂတ်တွေပုံနာတွေအလှတွေပြင်ထားတာလိတ်ချေထားတာလည်းမတွေ့ရဘူးဗျာတပည့်တော်တို့မှာတော့မိုးလင်းမျက်နှာတပည့်တွေကဟောရီတကူလုံးမှာကာတိကစန္ဒနံပစ္စနုဘဝေယမကာတိတိုင်းဖြစ်အမွေနတ်သာအလှပစ္စည်းတွေနဲ့တကူလုံးလိမ့်ရချေရပြင်ရဆင်ရတာလည်းအလုတ်တလုတ်ပါဗျာအရှင်ဘုရားတို့ကြည်လိုက်တော့လေဘာမှပူပင်သောကမရှိခန္ဓာကိုယ်မှာလည်းပြင်ထတာဆင်ထတာလိမ့်ထတာခြေထတာမရှိဘူးတပည့်တော်တို့မှာတော့ဘုရားပြင်ရဆင်ရလိမ့်ရခြေရအလုတ်တွေသိရှုပ်ပါတယ်သို့ပေမဲ့လည်းဟောရီတန်ဟောရီသမီးဒီလိုပွဲလေတင်းအောင်အပြင်အစင်နေကြမှာပဲတပည့်တော်တို့ယုံမထွက်နိုင်ပြောပြောကြီးနေခြင်းသေးတယ်ဒါတွေစွန့်ခွာပြီးအရှင်ဘုရားတို့လိုလေတော်မထွက်နိုင်သေးပါဘူးအဘိယပိုင်သင်္ကန်းဝိတရားလဲအာမထုတ်နိုင်သေးလို့လူဘဝမှာပွဲလေတင်းသောအပြင်းအစင်တွေဆင်၍ပြောပြောကြီးနေခြင်းသေးတယ်ဘုရားတဲ့ဘုရားကနေပါတဲ့လူလောကမှာအဲ့ဒီအပြင်းအစင်တွေနဲ့ပွေလေတင်းအောင်နေကြထိုင်ကြပျော်ပျော်ကြီးတာနေကြအောင်နဲ့ပုံနာတွေကဗုဒ္ဓဘုရားကိုထတ်လျှောက်တယ်ဇာဒရူပါရဇတံတာဒီယယမပါဘုရားဗုဒ္ဓမြတ်စွာဘုရားနဲ့သံဃာတို့တွေကြည့်လိုက်တော့ခန္ဓာကိုယ်တစ်ခုလုံးမှာရွှေငွေစင်မြန်နန္ဒမရှိဘူးအရှင်ဘုရားတို့ရဲ့ခန္ဓာကိုယ်အစိမ့်စိမ့်ပါလက်စွပ်လည်းမရှိဘူးဇာဒရူပရွှေလက်စွပ်ဟမ်ချေယရဏနဲ့ပတ်သက်တာဘာမှလည်းမရှိတပည့်တော်တို့မှာရောဇာဒရူပရဇဒံသာရိယာမဒီပစ္စည်းတွေကိုတာယာနဲ့တပိတကိုလုံးမှာလက်စလက်ကောက်နဂတ်ဟမ်ချေယရဏမျိုးစုံစီချေပြီးတော့တကိုလုံးအလှဆင်ထားလိုက်တာပွဲလေတဲ့အဝဆာဆင်ရင်ကြတယ်မြတ်စွာဘုရားနဲ့တန်ဃာတော်တွေကြည်လိုက်ပြန်တော့ဒီလိုယရဏပစ္စည်းတွေလဲခြေသဝတ်ဆင်ထားတာမတွေ့ရဘူးဖေဟာ
Ta yong mu dvi ro ru ma ro sya ya phu ya pin ban la. Pien ya sin ya pin ban la. Shin phya ru bwa ri tik jing chan na be. Pa apu to ka ma ma shi. Dvi ro ru ma ro diya bo to ka ru ya ma. Tan yo zin vi ma phya nai lu. Shin phya ru lu le son kwa bi. Ko lo ma yo nai bu. Do ma thwa nai bu. Tiyari amatho nai bu phya. Hari lo gada ye tamayi ye siwa ye lumu ye rui jama. Pohile te ao di shwe ngwe dwe nga bai san so re. Apien sen ato saun dwe go. Tago lau ma sen ya pien ya bhadi re phya. Pien ye sen ye ne. Tadami gaisa suwe miyo gaisa. Midazu adai wain ne ma. Pyo vyo jive. Pemanyin pemamazi phya. Dari pien ye sen ye. Midazu pyo vyo ji ne dwa jende re. Bawa maso kwa nain de bu phya. Ke. Yerana miyuzo si che bhi. Luloga ma pyo vyo ji ne me so yen le. Nidwa java, Thabiro, Pounarui ga shabde. Heri lo bayar viro rudi lu lo ka lu vau mawa ma dadamiru ne le pyojine. Hari maidazu sui miu nyadgaru ne le pyojine. Poele deyao la barwe piensem viro le nejene. Poele deyao dago lo se si tha dalu. Yerana miyuzo si che biro le da biro ru piyo piyo ji ne jen toa dire phaya. Eri lo ne biro. Kayada bira baramara nandu ga deinda gan lo ga uba bese ya ma ba phaya. Tha shao da li na tha. Turu lu lo ga ma piyo piyo ji ne ma. Tadami rizni maya sui miu nyataka baundhe mai sui ri ne. Piyen le sa lai tau lai piyo lai pa lai ne. Dilu ne jena. Eri lo lu lo ga ma ne ye ne piyo ye ne. Kayada bhaida paramarana. Kayada bhaida dhviro ru ye khana guji. Suti pya chwe te lo ne akha. Tau sura li na thao. Ne jindalu le ne me. Kayada bhera khana goji phaubyam pya silo. Paramarana te lo bhera nabhain ghalama. Tugadei athe sakhan athe languro. Takhan lo ghaan umba bhiziyama. Yau lu jene bhaya. Bhaya gu bhaunarui ga shauta. Lu lo ga ma ni chindalu ni me. Pyo jindalu pyo me. Piyan tire gharo. Tugati na pongu yau chene re. Atta saka atta langu yau chene. Nathong jibo. Dita dita mi di sui nyuri ne. Lu lo ga ma pyo biro turu ni jindalu ni me. Tabi me dire gharo atta sakhan nabi langu yau chen de re. Era blu lo amale. Ni yin le pyo pyo ni doa jen de. Ti yin le pyo pyo. Ti dwa jene. Eri lu kaune bhuwa gu piyo piyo ji yao chene re. Ta jau mya swabaya shau ta baya zi. Ta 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 man de de tu. Ta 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 man de de tu. Ta vi ro ru bhuwa ne lai pa me. Ani le piyo me de ya. Ati le piyo me de ya. Ta vi ro ru. We lu dwara yuwa gu chua la ro. Eri diyamyu hobi bhaare. Turu ane le pyo me deya. Deye le pyo vyo tiya me deya. Eri lu taun so jara.
လူဘဝမှာနေခြင်းသလိုနေမယ်ပြောခြင်းသလိုပြောမယ်ဒါကြောင့်နေတဲ့အခါမှာလဲပြောဖို့သေတဲ့အခါမှာလဲပြောဖို့ရောက်တဲ့ဘဝကလည်းမြင့်မြတ်တဲ့အထက်တန်းနတ်ပြည်ကိုရောက်နိုင်မယ်ဆိုရင်အဲ့ဒီလိုကိုက်ညီမဲ့တရားလေးဘုရားကြွလာတော့ဟောပေးပါလို့တောင်းဆိုကြပြီခွဲ။ဒါနဲ့ပဲဗုဒ္ဓကအဲ့ဒီပုံနာတွေနဲ့ကိုက်ကြီးအောင်တရားဟောတယ်ပုံနာတို့တဲ့။လူဘဝမှာလည်းပျော်ပျော်နေခြင်းနဲ့ပျော်ပျော်ကြီးလည်းသိခြင်းတဲ့။ကိုယ်လုံးနှိမ့်ဆရောက်သွားပြီးတဲ့နောက်ပိုင်းအထက်စကန်းနတ်ပြည်လမ်းကိုလည်းရောက်ချင်တယ်ဆိုရင်မင်းတို့ငါဟောတဲ့တရားအတိုင်းနေနိုင်အောင်ကြိုးစားအဲ့ဒီတရားရဲ့အတိုင်းကျင့်နိုင်ရင်ပျော်ပျော်ကြီးတာနေကြတော့ဒီတရားတွေကျင့်သွားရင်အနေလဲပျော်မယ်အသေးလဲပျော်လိမ့်မယ်ဒီတရားရဲ့အတိုင်းမကျင့်သွားရင်တော့အနေလဲမပြောနိုင်အသေးလဲမပြောနိုင်မှလာပါဖေရဘယ်လိုတရားလဲတဲ့အာလုံးချဲချဲဆိုသုံးကိုလဲမဖြောင်းနဲ့သုံးကိုလဲမဖြောင်းနဲ့ငါးကိုလဲမခွာနဲ့ချောင်းရောနဲ့လဲမလွဲစီနဲ့လေးရောကလဲမဆွဲစီနဲ့သုံးကိုလည်းမဖြောက်နဲ့ဆိုတာယရနာသုံးပါးတန်ဖိုးထားတဲ့ဖယားတရားတန်ခါမမေ့နဲ့တဲ့အဲ့ဒီယရနာသုံးပါးကမမေ့ရင်ပျော်ပျော်ကြီးတာနေတဲ့အဲ့ဒါတော့မမေ့ရဘူးတဲ့ဖယားရှိခိုးရမယ်တဲ့တရားနာရမယ်တဲ့တန်ခါရောဒီကိုစိကတ်တရားမယ်အဲ့ဒီသုံးချက်နဲ့ညီရင်ပျော်ပျော်တာနေသွားတဲ့အဲ့ဒီသုံးချက်တော့လုံးဝမမေ့နဲ့တဲ့ဖယားလည်းမမေ့ရဘူးဖယားကိုအာယုံပြုတ်တတ်ဖို့လိုတယ်လက်အုပ်ကလေးတော့အနည်းဆုံးခြိတတ်ဖို့လိုတယ်အိခန်ဒီဖယားလေးတော့ဥသုံးကြီးချအိပ်ဖို့လိုတယ်တရားတဲ့နှုတ်ကပတ်ခုံတော်တွေပုံတော်ပဲယွယောအရံပဲယွယောနှုတ်ကပတ်တရားတွေယွတ်နေရမယ်တဲ့တရားနာမယ်သံဃာတော်တွေစိကခိုးွယ်အဆုံးမတွေနာခံရမယ်ဆိုသုံးကိုလည်းမဖြောင်းနဲ့ငါးကိုလည်းမခွာနဲ့ငါးဆိုတာငါးပါးသီလအဲ့ဒါလူတွေစောင့်ထိန်ရမယ်ငါးပါးသီလကိုအမြဲမပြတ်စောင့်ထိန်သီလလုံးရင်ပျော်ပျော်ကြီးတာနေသွားတဲ့နေချင်းသလိုနေလို့ရပြီတဲ့သီလကိုတော့မမေ့နဲ့ဆိုသုံးကိုလည်းမပြောင်းနဲ့ငါးကိုလည်းမခွာနဲ့ချောင်းရောနဲ့လည်းမလွဲစေနဲ့လေးရွာကလည်းမစွဲစေနဲ့သုံးကိုလည်းမဖြောင်းနဲ့ဆိုတာအခြားလားယရနာသုံးပါလားငါးကိုလည်းမခွာနဲ့ဆိုတာအခြားလားငါးပါးသီလလားချောင်းရွာနဲ့လည်းမလွဲစေနဲ့ဆိုတာအဲ့ဒီယရနာသုံးပါးနဲ့ငါးပါးသီလတတိကအမှတ်မြဲရင်နတ်ပြည်၆ထပ်နဲ့လည်းဘရောမှမလွဲတော့ဘူးလေအဲ့ဒီပုဂ္ဂိုလ်လေးရွာကလည်းမစွဲစီနဲ့ဆိုတဲ့အတိုင်းအပယ်လေးပါးကလည်းအဲ့ဒီလူကိုစွဲမချတော့ဘူးတဲ့အပယ်လေးပါးမရောက်တော့ဘူးပြောတာယရနာဘဏ္ဍပါဘာတွေလဲဆိုတော့ဖယားတရားတန်ခါခလေးကစာအကုန်သိတယ်ဒါပေမဲ့သိပြီးတော့မေးမိထားလို့ခက်နေတာတို့ကအသည့်တွေလွန်နေတာကိုယ့်ဘာသာကိုတန်ဖိုးမထားခြင်းဖြစ်နေတယ်လေးလေးနဲ့လည်းမလုံခြင်းဖြစ်နေတယ်
မေ့နေကြတယ်ငါးပါးသီလကလည်းဝှချီတန်းချီစောင့်ကြတယ်သီလဗျာရှိအာမဗန္ဒီခံယူပြီးအိမ်ရောက်ရင်စားချင်တာတွေစားတောက်ချင်တာတွေတောက်လှုပ်ချင်တာတွေလှုပ်တော့တာဖျားရှိသွားလိန်တယ်လို့ဖြစ်မလုံတော့ဒါကြောင့်ဘုရားကအနေလဲပျော်ရမယ်အသေးလဲပျော်ရမယ်ဘာမမေးနဲ့ယရဏငါးပါးဒါလေးပဲထိန်ခိုင်းတာဆိုသုံးကိုလဲမဖြောင်းနဲ့ငါကိုလဲမခွာနဲ့ချောက်ရွာနဲ့လဲမလွဲစေနဲ့လေရွာကလည်းမဆွဲစေနဲ့သဘောပေါက်ပြီလားဆိုသုံးဖြောက်လို့ငါခွာချောက်ရွာနဲ့လွဲလူဘုံမှာအပြော့ခဲ့ရင်လေရွာကဆွဲသုံးကိုလည်းဖြောက်ထားမယ်ငါးကိုလည်းခွာထားမယ်အဲ့ဒီလိုယရဏသုံးပါးကိုလည်းမလေးစားဘူးငါးပါးသီလကလည်းဘာမှမလုံခြုံပဲသုံးကိုလည်းဖြောက်ခြင်းသလိုဖြောက်ထားငါးကိုလည်းခွာခြင်းသလိုခွာပြီးလူဘုံလူဘဝမှာအပျော်ရတာကဲနေမယ်ဆိုရင်အဲ့ဒီအပျော်လွန်နေတဲ့ပုဂ္ဂိုလ်ကိုလေးရွာကဆွဲလိုက်မယ်တဲ့ငရေတရိษံပိဋ္ဌအသူရကေအဘေဘနပါချင်းသည်ဆွဲမှာလေဒါကြောင့်တံပိုးထားစံဆိုသုံးဖြောက်လုံးငါခွာချောက်ရွာနဲ့လွဲလူဘုံမှာအပြော့ခဲ့ရင်လေးရွာကဆွဲဒါကြောင့်တတိထားကိုလှုပ်ရမယ်အလုပ်ကိုမြန်မြန်လေးလှုပ်ထားမမေးနဲ့မိုးလင်းမိုးချုပ်တရဏဂုံသုံးပါးလေးမြေအောင်ပေါ့ယရဏသုံးပါးဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိဆိုလို့မရဘူးလားဒါတရဏဂုံပဲယရဏသုံးပါးပဲအခုတော့မိုးလင်းမိုးချုပ်ဗုဒ္ဓံတရဏံကိစ္ဆာမိလေးတော့မဆိုကြတော့အဲ့ဒီသုံးပါးကိုဆိုမှအမြဲတမ်းနှလုံးသွင်းထားမှဗုဒ္ဓံတရဏံကိစ္ဆာမိရှေ့ရင်အတုပဲဆိုဗုဒ္ဓောလို့ပဲဆိုလိုက်ဓမ္မံတရဏံကိစ္ဆာမိရှေ့ရင်မဆိုနဲ့ဓမ္မောလို့ပဲဆိုလိုက်သံဃံတရဏံကိစ္ဆာမိရှေ့ရင်မဆိုပါနဲ့သံဃောလီတလုံးပဲစိတ်ကဆိုပါညွတ်ပါအဲ့ဒီထက်တူလို့တော့မရတော့ဘူးလေတူဗုဒ္ဓဘာသာတွေယရဏဘဏပါအဲ့ဒီသုံးပါးကိုကိုယ်နဲ့ကတ်ထားစမ်းအမြဲတမ်းပြီးရင်ငါးပါးသီလကိုလည်းလုံထားစမ်းအလုံးစုံသုံးကလုံးငါလုံးသုံးကလုံးငါလုံးချောက်ဘုံရောက်မြဲလူဘုံမှာအနေတရဲ့လေးကဖို့ပဲသုံးကိုကတ်ထားရမယ်တဲ့သုံးကိုငါးကိုလုံထားမယ်တဲ့သုံးကိုကတ်ထားငါးကိုလုံထားရင်အဲ့ဒီပုဂ္ဂိုလ်ကဘဝတန်ဖိုးရှိသွားပြီတဲ့သေးတဲ့အခါမှာ6ဘုံရောက်တယ်တဲ့နတ်ပြည်6ထပ်နတ်ပြည်ဘယ်နှထပ်အဲ့ဒီနတ်ပြည်6ထပ်ကိုရောက်တယ်တဲ့လူဘုံမှာအနေတက်တဲ့အသေးမြတ်တဲ့ပုဂ္ဂိုလ်ဖြစ်ပြီတဲ့အဲ့ဒီပုဂ္ဂိုလ်ကို၄ကတ်မယ်တဲ့ဘာကတ်မှာလဲအပယ်၄ပါးမဟုတ်ဘူးတဲ့သစ္စာ၄ပါးကတ်မှာတဲ့ခုနစွဲတဲ့၄ကလူဘုံမှာပျော်ကဲနေတဲ့ပုဂ္ဂိုလ်ကိုဆွဲမဲ့လေးကအပယ်လေးပါအခုလူဘုံမှာအနေတက်အသေးမြတ်တဲ့သူကိုကတ်လာမဲ့လေးကသစ္စာလေးပါ
သစ္စာဘယ်နှပါအဲ့ဒီသစ္စာဗုဒ္ဓဘာသာရဲ့ပန်းတိုင်ပဲဖြစ်ဘူးလားသစ္စာမြင်သစ္စာသိရင်နိဗ္ဗာန်ကံပွင့်တာပေါ့ပါလေးပဲသိရမှာလဲသရဏဂုံ၃ပါးနဲ့၅ပါးသီလလေးနှစ်ခုလေအဲ့ဒီတံပိုးလေးကိုဗုဒ္ဓဘာသာတွေသိသွားရဲ့လူဘဝမှာပျော်ပျော်ကြီးနေချာတဲ့အဲ့ဒါအနေလဲတက်ပြီအသေးလဲမြက်ပြီဟေတဲ့မင်းတို့ပုံနာတွေပျော်ပျော်ကြီးလူလောကနေခြင်းတယ်ဆိုတာအဲ့ဒါလေးမြဲရင်နေတော့အဲ့ဒီတရားတွေမမြဲပဲနဲ့တော့မင်းတို့မနေချာနဲ့တဲ့ဘုရားကဒီတရားလေးဟောပါလေဘွယ်ကဲအာလုံးဆိုသုံးကိုလည်းမဖြောင်းနဲ့ငါးကိုလည်းမခွာနဲ့ခြောက်ရွံ့နဲ့လည်းမလွယ်စေနဲ့လေးရွာကလည်းမဆွဲစေနဲ့သုံးဖြောင်းလုံးငါခွာခြောက်ရွံ့နဲ့လွယ်လူဘုံမှာအပြော့ခဲ့ရင်လေးရွာကဆွဲသုံးကလို့ငါလုံး၆ဘုံရောက်မြဲလူဘုံမှာအနေတရင်လေးကဖို့ပဲယရနာသုံးပါးကိုလည်းဖြောက်ထားမယ်ငါးပါးသီလကိုလည်းခွာထားမယ်အဲ့ဒီပုဂ္ဂိုလ်နတ်ပြည်၆ထပ်ရောက်ပါမလားလူဘုံမှာအပျော်အပြက်တွေနဲ့နေတဲ့ပုဂ္ဂိုလ်သေတဲ့အခါမှာအပေ၄ပါးကမစွဲဘူးလားသုံးကိုလည်းမမေ့နဲ့ကတ်ထားငါးကိုလည်းမမေ့နဲ့လုံထားအဲ့ဒီပုဂ္ဂိုလ်သေရင်နတ်ပြည်၆ထပ်မရောက်ဘူးလားအဲ့လူဘုံမှာအနေတက်အသေးမြတ်တော့သစ္စာ၄ပါးမမြင်ဘူးလားဟိသစ္စာကလာတာပေါ့ဒါကြောင့်လူဘဝမှာအနေလဲတက်ပါစေအသေးလဲမြတ်ကြပါစေလို့ဗုဒ္ဓဟောတဲ့ဝေလူဒ္ဓရာယောဂတရားလေးကိုဓမ္မလက်ဆောင်ပေးတာဖြစ်ပါတယ်ကွယ်ကြောက်ရမှာကအပယ်၄ပါးပြောကြောက်ရမှာကဒုမိသားစုတွေရောက်ရမှာကသစ္စာ၄ပါးကြောက်ရမှာကရောက်ရမှာကသစ္စာမြင်သစ္စာသိရမယ်ရောက်ရတော့မယ်သစ္စာတရားရည်နာမှာပေါ့ခွာရမှာကအပယ်၄ပါးခွာရမှာကရှာရမှာကသစ္စာရှာရမှာဘာရှာရမှာလဲမိမိတို့ရဲ့ဘဝမှာရှောင်ရမှာကအပယ်၄ပါးရှောင်ရမှာကစောင့်ထားရမှာကသစ္စာပါပဲဗျာသစ္စာက၄ပါးတည်းပါဒါကြောင့်မိမိတို့ရဲ့ဘဝမှာဖြတ်ရမှာကအပယ်၄ပါးဖြတ်ရမှာကဘဝနဲ့ထတ်တူကတ်ထားရမှာကသစ္စာ၄ပါးမိမိတို့ရဲ့ဘဝမှာခွဲရမှာကအပယ်၄ပါးခွဲရမှာကဘဝနဲ့အတူတွဲထားရမှာကသစ္စာ၄ပါးသိသလားမိမိတို့ရဲ့ဘဝမှာဖြိုးထုတ်ရမှာကအပယ်၄ပါးမိမိတို့ရဲ့ဘဝမှာအမြဲတမ်းခိုထားရမှာကသစ္စာ၄ပါးလို့ရှင်းအောင်သိရင်ဆိုကြောက်ရမှာလဲလေရောက်ရမှာလဲလေကြောက်ရမှာလဲလေရောက်ရမှာလဲလေကြောက်ရမှာပါလေရောက်ရမှာပါလေစုံခွာရမှာလဲလေရှာရမှာလဲလေရှောင်းရမှာလဲလေဆောင်ရမှာလဲလေဖြဲရမှာလဲလေကဲရမှာလဲလေခွဲရမှာလဲလေတွဲရမှာလဲလေ
ဖြိုရမာလဲလေခိုရမာလဲလေဒီသဘောလေးကိုသိအောင်ကြိုးစားပြီးကိုဘဝကိုတန်ဖိုးရှိအောင်အနေတက်၍အသေးမြတ်ပါစေအနေလည်းပျော်ပါစေအသေးလည်းပျော်ပါစေကွယ်ဆိုအိယာထလယံဖယားရှင်ဦးတည်လက်အုပ်ချီရမည်အိယာနိုလင်ဖယားရှင်ဦးတည်လက်အုပ်ချီရမည်မမေ့ပါနဲ့ထီချင်းကြီး၅ပါးနဲ့အချိန်ပြီးပြီးတော့မရှိခိုးနိုင်ရင်နေပါကွယ်မတ်တက်ကနေလက်အုပ်လေတော့ချီပါခရီးသွားကားပေါ်ကနေလက်အုပ်ချီပါလမ်းလျှောက်သွားဖရာတို့ရင်မတ်တက်လေးကနေလက်အုပ်ချီပေးပါကိုဘာသာတန်ဖို့ဘုရားဖရာမာတော်ကိုကိုွေရာမရှိလေးလေးနဲ့နဲ့ကိုတန်ဖို့ကိုတိပါတော့ကွယ်ဒါကြောင့်အိမ်ကဖရာစင်လေးလည်းပြစ်မထားပါနဲ့အိမ်နေဝင်လိုက်ထွက်လိုက်ချိန်ပေါင်းများစွာဝင်တဲ့သူလည်းလက်အုပ်မရှိဘူးထွက်တဲ့သူလည်းလက်အုပ်မရှိဘူးအိမ်ကဖယားလေးတောင်မျက်နှာငယ်လှပါပြီဒီအိမ်မှာတရင်လက်သုံးပြီးဒီအိမ်ကလူတွေကိုးကွယ်ပါရဲ့ဒီအိမ်ကကိုးကွယ်တဲ့သူတွေကတော့ဒီအိမ်ကဖယားကိုတန်ဖိုးမထားချတော့မေ့နေကြတယ်အဲ့ဒီလိုမမေ့ကြပါနဲ့လို့ချင်းဘုံကြီးကချင်းတောင်ဆရာတော်ကပြေဆုံးပရာဟိတနဲ့ပတ်သက်လာတဲ့ငါးရက်ွက်လုံးဆိုင်ရာမိသားစုတွေကိုအသည့်သတိလေးပေးတာဖြစ်ပါတယ်အားလုံးစုလေးကိုမြင်မှလေးခွင်းကမောချလို့စမြဲလေးကိုမြင်မှလေးခွင်းကမောချလို့စမြဲလေးကိုမြင်နေဆိုတာသစ္စာမြင်တာပြောတာဘာကိုမြင်တာလဲလေးခွင်ကမောချလွတ်စမြဲဆိုတာအပေလေးပါးကလွတ်တာကိုပြောတာဟဲ့ဒါကြောင့်မြင်ရမှာခြားလားသစ္စာလားမိမိတို့ဘဝမှာတန်တရာကလွတ်တဲ့အခါမှာအပေမကြအောင်ဘယ်ကလွတ်ဖို့လိုတယ်ဒါကြောင့်ဆိုလေးကိုမြင်မှလေးခွင်ကမောချလို့စမြဲလေးကိုမမြင်လေးပဲခွင်တွင်တွင်ရောက်ရမြဲလေးကိုမမြင်လေးပဲခွင်တွင်တွင်ရောက်ရမြဲလေးကိုမမြင်တာခြားလားသစ္စာမမြင်တာလားသစ္စာမမြင်ရင်ဘယ်သွားအဘယ်သွားဘောဒါလေးတတိကလေးကိုမြင်လို့မြာလူဘုလေးကိုကြည့်ရမြဲလေးကိုမြင်လို့မြာလူဘုလေးကိုကြည့်ရမြဲကဲသစ္စာ၄ပါးကိုခွဲပြပါတော့မယ်ကွယ်ဟောရီအိမ်ဟောရီချံဟောရီစီဘွားဟောရီဥစ္စာတွေနဲ့အတူနှစ်ဖက်တော်ဆက်တဲ့ဆွေမျိုးသားချင်းတွေကိုတန်ရောစဉ်ဖြစ်ပြီးခင်တွယ်နေတာအခြားလားသမှုရိယသစ္စာလားအဲ့ဒီလိုသမှုရိယသစ္စာနဲ့တွယ်နေတော့သားရှိတော့သားဒုက္ခသားအပူမရဘူးလားသမီးရှိတော့သမီးဒုက္ခသမီးအပူမရဘူးလားဆွေမျိုးတွေရှိတော့ဆွေမျိုးအပူကလည်းလက်မကပ်ဘူးလားမလေအပူတွေရလိုက်တာပူရတာခြားလားဒုက္ခလားဒါဆိုရင်ဘေဘဝရရယောက်ျားရရမိန်းမရရတဆွေတစ်မျိုးလုံးရရဒုက္ခသစ္စာရတာဘာရတာလဲကဲယောက်ျားကြီးကြီးမိန်းမကြီးကြီးဘုန်းကြီးကြီးကြီးသီလရှင်ကြီးကြီးမအိုဘူးလားအိုတာဒုက္ခပေါ့နာဘူးလားဒုက္ခသေတာအိုခြင်းသလားမအိုခြင်းတော့လေအိုလာပြီလေအဲ့ဒါဒုက္ခပေါ့နာခြင်းသလားမနာခြင်းလဲဟိုမှာအိမ်ပြန်ရင်ဒန်းကြီးလိန်စည်းတောင်လိန်ရတော့မယ်
အခုလောက်ထိုင်တာပဲဟိုမှာကျင်းနေပြီအောက်ကလုံနေပြီကျင်းနေထုံနေကြိုက်တယ်ခဲတယ်ဆိုတာအခြားလားဒုက္ခလားဒါကြောင့်ခန္ဓာရတာဒုက္ခရတာပဲသိခြင်းသလားမသိခြင်းတော့လဲအမိဘဝနဲ့လဲသိတာပဲမွေးမွေးခြင်းလဲ30 40တွေလဲသိ50 60လဲသိတာပဲမသိခြင်းလို့မရဘူးတနေ့သိရမှာအဲ့ဒါဒုက္ခပဲဒါကြောင့်ဘသူဘယ်ဘဝဘယ်ခန္ဓာရရဒုက္ခသစ္စာရပါရဒုက္ခသစ္စာဆိုတာသမုဒိယသစ္စာကြောင့်ရတာဘာသစ္စာကြောင့်ဒါဆိုရင်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာမလာဘူးလားသမုဒိယသစ္စာကအကြောင်းဆိုရင်ဒုက္ခသစ္စာကအကျိုးအကြောင်းရှိရင်အကြောင်းကောင်းရင်အကျောင်းနဲ့အကျိုးဆက်ဆက်တာချာလာပြိဿတပုတ်ပတ်လာကဲကြည့်တော့ဆက်ဝိုင်းကြီးဆက်ဝိုင်းကြီးမှာအကွက်၄ကွက်တဲ့အကွက်ထဲမှာသမှုရိယသစ္စာနဲ့အကွက်ထဲမှာဒုက္ခသစ္စာ၃အကွက်မှာသမှုရိယသစ္စာ၄အကွက်မှာဒုက္ခသစ္စာသမှုရိယနဲ့ဒုက္ခကြီးပဲတန်တရာမလည်နေဘူးလားတို့မိသားစုတွေလည်းယနေ့ဒီအိမ်ထဲမှာလဲနေတာသစ္စာနှစ်ပါးနဲ့လဲနေတာသစ္စာဘယ်နှပါးနဲ့လဲမာသစ္စာဘာသစ္စာဆိုတော့သမုဒိယသစ္စာနဲ့ဒုက္ခသစ္စာလဲခြင်းသေးလားလွတ်ဖို့တော့မလွယ်ဘူးကိုကိုကိုမနဲ့ပြန်ကြည့်ပေါ့ငါ၅ရက်တောင်ဒုံလဘယဟန်ဝတ်နိုင်လားလို့အမျိုးသားတွေပြန်ကြည့်ပေါ့၃ရက်တောင်မနေချော့ဖို့ခိုင်းရတာ၅ရက်၉ရက်ဆိုရင်ဘလေဖုန်းကြီးတောင်ဘယ်သူမှမိုးချင်ဘူးဒီထဲပြောချင်တာဟောရီရမျိုးသမီးတွေလည်းမလေတို့ရသည်အားလက်ချိန်လေးမြတ်သီလရှင်ဝတ်ပါလားလို့မေးရင်တော့သွားတာတော့ဒီထဲပဲပြောခြင်းလဲခြင်းကြဒါကြောင့်တန်တရာကိုလဲစီတတ်တာသစ္စာပတ္တပါတည်သွားပြီမလဲခြင်းတော့ဘူးဆိုရင်အဲ့ဒီသစ္စာကိုပယ်တတ်နိုင်အောင်ကြိုးစားရတယ်တန်ရောစင်တွေမတွေ့ရဘူးပြတ်နိုင်အောင်ကြိုးစားရတယ်ဒါကြောင့်ဘုံဘုံတို့ရှင်းနှစ်သားလောက်တည်းကသင်္ကန်းဝတ်ခဲ့တာမိဘတွေနဲ့ဝေးဆွေမျိုးတွေနဲ့ဝေးကြာတော့သတိလည်းမရတော့သမုရိယသစ္စာပြတ်တော့ဒုက္ခသစ္စာလာသေးလားဘာဘူးမှလည်းမရှိတော့ဘာကြောင်းမှလည်းမတွေ့တော့အဲ့ဒီသမုရိယနဲ့ဒုက္ခသစ္စာနှစ်ပါးကိုပယ်တတ်နိုင်ရဲ့ဟိုဘက်မှာသစ္စာနှစ်ပါးပဲခြံတော့တယ်မဂ္ဂသစ္စာဘာသစ္စာမဂ္ဂသစ္စာဆိုတာကိုယ်တိုင်ရှုမှတ်အာထုတ်ဝိပဿနာအလုပ်လုပ်တာမလန်းဖူလန်းမော်တက်တာဘာသစ္စာမဂ္ဂသစ္စာအဲ့ဒီရှုမှတ်အာထုတ်တဲ့ဝိပဿနာအလုပ်လုပ်ရင်ရှေ့လက်တကန်းအလိုမှာလှမ်းယူလို့ရပြီနိရောဓသစ္စာနိဗ္ဗာန်ဘာသစ္စာအလုပ်လုပ်ရင်ရမယ်မလုပ်ရင်မရဘူးတဲ့လုပ်တာမဂ္ဂသစ္စာရတာနိရောဓသစ္စာအလုံးလုံးတာရတာဘာရသလဲဆိုတော့နိဗ္ဗာန်ဘာရသလဲအခုတော့ဒုမိသာစုတွေပြည့်စုံပရိဒါနဲ့ပတ်သက်တဲ့ဝေဘာဂိငါရွယ်မိသားစုတွေကိုကနိဗ္ဗာန်နသပစ္စယောဟောတုခဲနိဗ္ဗာန်ရရပါလို့ဤလိုပန်းလေးတပွဲလူလက်တောင်းဇွန်လေးတပွဲကလည်းနိဗ္ဗာန်သာပစ္စယောဟောတုမဆိုဘူးလားတလောက်တောင်းလိုချင်နေတဲ့နိဗ္ဗာန်ကိုကလိုချင်တော့လေအဝေးကြီးနိဗ္ဗာန်ကိုကလိုချင်တော့လေတောင်းနေတော့လေကိုနဲ့ဝေးတစ်ထက်ဝေးနေတာခြားလားနိဗ္ဗာန်ပါမတောင်းတော့လေမလို့ခြင်းတော်လဲနေစဉ်ကိုနဲ့နီးနီးလာတာသေခြင်းကိုနဲ့ဝေးဝေးသွားတာနိဗ္ဗာန်
နီးနီးလာတာသေခြင်းအဲ့ဒီသေခြင်းကိုတောင်းသလားတပည့်တော်သေပါရစေလို့မြန်ပြောသလားဘယ်သူမှမတောင်းဘူးစွန်းလူလူသင်္ကန်းလူလူပန်းလူလူတပည့်တော်သေပါရစေဘယ်သူမှမတောင်းဘူးတောင်းနေတာနိဗ္ဗာန်တောင်းတော့လဲမရနိုင်တာနိဗ္ဗာန်မတောင်းတော့လဲအလိုလိုရမှာသေခြင်းသဘောတရားပဲသဘောပေါက်လားဒါဆိုရင်မိုးကုတ်ဆရာတော်ဘုရားကြီးကပြောတယ်အသေးမဥခင်မဲဒါလည်းသိတာပဲသိပြီးတော့ဉာဏ်นี่တုံးနေတာမထက်ဘူးရင့်နေတယ်သိတာတော့မိုးပြန်အောင်သိတယ်ဉာဏ်ကမထက်ပဲတုံးတုံးသွားတော့ငါကျမ်းမာသေးတယ်ငါစားနိုင်တော့နိုင်သေးတယ်ငါဘာမှမဖြစ်သေးဘူးကျဲမာသေးတယ်ဆိုရင်မန်လေးတက်ပြီးဖရာတော်မရှိကိုခြင်းဘူးအိတ်ခံလေးစားပြီးဒီတိုင်းအိတ်သွားတာစားတာကတော့ဘလောက်စားမိုးလင်းမျက်နှာသစ်ပြီးတာနဲ့ထစားတော့တာပရိပတ်နေ့လေတစ်ထပ်ညနေတစ်ထပ်ဟောအိတ်ခံဒီတစ်ထပ်တနေ့ဘယ်နှထပ်လေးတက်တော်စားတာဖရာကြတော့ပကံလေးမြောက်ပြီးစိတ်ကလေးနဲ့တော့မတင်ဘူးဘုသူမအမေဝိုင်းရွှေတွေးတာနဲ့တန်းနိုင်စားဟင်းမကောင်းရင်တော့ရမ်းကျင်တာစိတ်ကစူးကျင်တာကဲဘယ်လိုလုပ်ကြမလဲကိုကြတော့၄ချိန်စားတယ်ဘုရားမတော်ဘာကိုးကွယ်ရမရှိလဲပြောတယ်ဗုဒ္ဓဘာသာလို့လည်းပြောတယ်ကိုကိုးကွယ်တဲ့ဘုရားကြတော့တရားပွဲရှိလို့တော့ရုပ်ဘွားတော်ပြင်ပြီးတင်းထားတာတရားပွဲပြီးရင်ဒီရုပ်ဘွားတော်ကပြန်ပြီးဖယ်ပြန်ဖို့မှမသိဘူး။မရလား။ပွဲရှိတုံးလေးပဲတို့ကခန္ဓာလေးကြည့်ကောင်းအောင်လှအောင်ပြင်တဲ့သဘော။ပြီးလဲပြီးရောအကုန်လုံးသိမ့်လိုက်တော့တာ။နော်။အသိင်းကသိတ်ကောင်းတယ်။အိမ်ကဖျားစင်အောင်သိမ့်လို့ရရင်သိမ့်ထားခြင်းနဲ့ဟာဒီလားမသိဘူး။ဟုတ်အဲ့တော့အလှစင်တာလောက်ပဲခံစားရတယ်။တံပိုးရှိအောင်မကိုးခဲ့ဘူး။ကုသိုလ်ရပါမလားဟိ။ကုသိုလ်မရရင်ဗုဒ္ဓဘာသာကောင်းတယောက်ပြီးသားပါမလား။ဗုဒ္ဓဘာသာမဟုတ်ဘူး။ဘာသာရေးမှာခြာတူးလန်တဲ့ဗုဒ္ဓဘာခြာတွေဖြစ်သွားမယ်။ဒါကြောင့်ဗုဒ္ဓဘာသာပဲဖြစ်ပါစေဗုဒ္ဓဘာခြာတွေမဖြစ်ကြပါစေနဲ့လို့အဲ့ဒါသတိပေးတာရဲ့။ဒီလိုတရားကိုနာမတို့ဘာတွေလိုအပ်နေသလဲဘာတွေလုံးတင်သလဲဘာတွေပြက်ကွက်နေသလဲသိသွားရင်ကိုယ်အလုပ်ကိုယ်လုပ်အောင်ပဲအဲ့ဒီလိုတရားမနာရင်မသိတော့ဘာသာရေးကိုဖာသာလဝပဲနေရင်အဲ့ဒါဗုဒ္ဓဘာသာမဟုတ်ဘူးဗုဒ္ဓဖာသာလဝနေတာဘာသာရေးကိုဘာသာရေးကိုတိတိကျကျကာကနာနာသိပြီးချစ်နိုင်တဲ့ဗုဒ္ဓဘာသာပဲဖြစ်ခြင်းဗုဒ္ဓဘာသာတွေလည်းဖြစ်ခြင်းဘာသာရေးမှာခြားတယ်ဗုဒ္ဓဘာခြားတွေလည်းမဖြစ်စေခြင်းဘူးကွယ်ငါရက်ကလုံးဆိုင်ရာဝေဘာကြီးမြို့သိပြည့်စုံပရဟိတခြင်းမှုခြင်းပါခုနှစ်ကြိမ်တော်ရှိဘယ်နှစ်ကြိမ်တော်ရှိရှင်ဘုံကြီးနဲ့ဒါဒီနေ့မှစတွေ့တာတခါမှလည်းလာမဟောဘူးအောင်ဒီရက်ကွက်ပြည့်စုံဆိုတာလည်းကိုယ်လည်းမကြဘူးအောင်ဒါဒီနေ့မှရောက်လာပြီဒါပထမညပလင်ဖွင့်တဲ့ညလာစုံရတာပါဒါကြောင့်ဘုံဘုံကတော့ဒီမှာသာသနာပြုတာမဟုတ်ချင်းတောင်တန်းမှာပြုတာဒီနေ့မိုင်းတထောင်ဝေးတယ်ဗုဒ္ဓဘာသာတကောင်တမိမှမရှိပါဘူးမရှိတဲ့ကြားမှာကိုယ်ဘာသာအတွက်ဖျားရည်တဲတာချောင်းနေစောက်တာဒါကြောင့်မို့လို့သာသနာပြုတာလဲဘာသာကြားတွေကိုပြုတာအရင်တွေကိုရင်အောင်ပြုတာဒါကြောင့်ဟိုမှာနှစ်30သာသနာပြုတာ10ရောက်တော့ဩကာသစုမဲ့လူမရှိတဲ့အရာအခုဩကာသစုမဲ့လူလူပေါင်း900ကျော်စုနိုင်တယ်ဒီပြိသက်တွေတော့များတယ်ချင်းတောင်မှာဥပုပ်သီလပဲပေးပေးဘာသာရေးပွဲရှိလို့ပဲပြုဟဲ့ဟဲ့ဩကာသလက်ဆူတဲ့လူက900ကျော်ဒီထက်များတယ်။ဒီချိန်တခါတုန်းကလက်အုပ်ချီမဲ့လူတော်မရှိဘူး။ဩကာသဆူမဲ့လူတော်မရှိဘူး။
ပြုလို့လားမပြုလို့လားပြောပါဟေ့ပြုလို့လားမပြုလို့လားကိုပြုရင်ကိုရတယ်ကိုမပြုရင်မပြုလို့ကတော့ဝေးပါကိ9ရက်ကွက်မှာတော့မှ7နာရီထိုးတရားပွဲစားလဲဒီထက်မပိုဘူးပြိဿထိုးအိမ်နေတဲ့မှာဖြောက်တော့ဖြောက်တော့တွေနဲ့လှုပ်စီလှုပ်စီနဲ့နေတဲ့လူတွေတပုံကြီးမထွက်ဘူးတရားနဲ့ဝေးကုန်ပြီတရားပွဲတကြောကြောခေါ်လဲ7နာရီနဲ့လဲလူမဆုံးရှစ်ခွဲဒီဆောင်လဲကြာလို့ဆိုပြီးရှိတဲ့လူတော်ထပြန်သွားမယ်တိုးမယ်တော့မရှိဘူးဒါကြောင့်မို့လို့ဒုဘာသာရေးကတရားနာခြင်းအောင်ရေးတွေဝေရအာရဒနာတွေဝေရတချို့ပွဲတွေဖျားမယ်ဖောက်ရတဲ့ဆိုင်ကယ်မဲတွေပါဖောက်ရတယ်မျိုးစုံလောက်ရတယ်တချို့တရားပွဲတွေဆိုတရားနာတာအမျိုးသမီးတွေများလို့တယ်ရေခဲတစ်တာတွေရောကြော်လော်တဲ့ဒံဝတ်ဒံခွက်တွေပါမဲဖောက်ရတာဒီလိုပွဲမျိုးတွေတောင်တွေ့နေပြီမဲနိုင်ပေးနေရပြီဘုံဘုံတို့လာအောင်စီယုံတာမရလာရေဟိုမှာကြီးလိုက်တဲ့တောက်ကြနေဗလီတက်တဲ့လူကရေတပူးတောင်မပေးဘူးမုတ်မဝေဘူးဗလီမှာတနေ့ကနေ့ချက်တက်တဲ့ခရစ်စတန်တွေဘုံဘုံသာသနာပြုတဲ့နေမြင်မှာတနေ့ကနေ့ခလေးပါလာတာရေတပလင်းမဝေးဘူးမုတ်တစ်ချက်မဝေးဘူးကို့အသီးနဲ့ကိုလာပြည့်ကျက်နေတယ်ညင်းနေတယ်ညွတ်နေတယ်အဲဒီတော့ဒုနိုင်ငံဘာသာကြီး၄ခုလွတ်လပ်စွာကိုယ်ပွယ်ခွင့်ပေးထားတာသူ့အလုပ်သူလုပ်တာဒိုးအမဒိုးအလုပ်ဒိုးမလုပ်ရင်ကိုပြုရင်ကိုရပဲပြောကိုမပြုရင်ဝေပါကြီး9ရက်ကွက်လဲပြုမှရမှာမပြုလို့ရတော့တတ္တမအကျိန်အောင်ရောက်ပြီလာမင်းနဲ့အတ္တမအကျိန်ရှစ်ကျိန်ဆိုရင်ပရိသတ်ဒီထက်တော့များဖို့မလွယ်ဘူးဟာကိုဇောခင်းမဲ့လူမနှဲခေါ်နေရတယ်ဘယ်သူမှဝေယဝဆလမ်းနေရလူတော်ထွက်မလို့ချင်ဘူးတရားပွဲဆိုရင်ပန်းလာပြင်ဖို့မနေတိုက်တော့နေရပန်းလေးလှူဖို့တော့မှမနေပြောနေရဝေယဝဇ္ဇလောဟဒါနာလီဟဲ့ကိုလန်တရားပွဲကိုရက်ွက်တရားပွဲကိုနဲ့ဆိုင်နေလာကြဟဲ့တချို့ချို့ခေါ်တာတော့တချို့ကမသိချင်အောင်ဆောင်းသွားကြတာမကြချင်အောင်ဆောင်းသွားကြကိုရက်ွက်ကိုလန်မှာတရားပွဲလုံးနေပြီမဲ့တချို့ကထွက်နာဖို့တောင်စိတ်မကူတက်နိုင်တဲ့ဘက်ကပန့်ဖို့တောင်တချို့ကအလှငွေမထဲကြဘူးဘာသာရေးလုံးနေတဲ့ဥဆောင်တဲ့လူတောင်တချို့ကဝေဖန်ကြတာပုတ်ခတ်ကြတာအပြစ်တွေပြောကြတာအဲဒီတော့လုံးနေတဲ့လူကပါကြာတော့စိတ်ညစ်ပြီးတော့မလုံချင်ကြတော့ဘူးနိုးနိုးကြာကြာတက်တက်ကြွကြွဘာသာရေးကိုမလုံချင်ကြတော့ဟဲ့တရားပွဲလုံးမယ်ဘာသာရေးပွဲလုံးမယ်အစည်းအဝေးခေါ်တဲ့အစည်းအဝေးခေါ်လဲချိုးမလာဘူးညိနှိုင်းလို့တိုင်းမင်းလို့လည်းမရဘူးဒါနဲ့ပဲရှိတဲ့လူနဲ့ပဲကဲရက်သမိုက်လုံးကြတော့ဟေးဒီလိုလုံးရတဲ့အစည်းအဝေးတော့မလာတဲ့လူရှိတယ်ဒါဆိုရင်ဟိုမှာချားဘာသာတွေတယုံယုံနဲ့လုံးနေတဲ့အချိန်တို့ဘာသာရေးရဒါကြောင့်ဗုဒ္ဓဘာသာတွေမငြင်းကြပါနဲ့လို့ရှင်ဖုန်ကြီးကတော့သာသနာပြုလမ်းကြောင်းပေါ်ကပဲပြောတယ်တဲ့ပဲဟောတယ်နော်သွေဝိုက်ပြီးတော့မပြောဘူးအဲကြောင့်တရားဝဲပလင်တက်သေးကဆက်ကိုလည်းကောင်းမှကြိုက်တယ်ဟောတဲ့ဗုဒ္ဓကြီးကတပါးရနားတဲ့လူကပြိဿအများကြီးလေကြားစီခြင်းနဲ့သိစီခြင်းနဲ့နောက်ပိတ်ဆုံးဟိုးရက်ွက်တဲကမလာသေးတဲ့လူကသိစီခြင်းလို့ကြားစီခြင်းလို့ကို့ဘာသာကိုတံပိုးထားစီခြင်းလို့ဒါကြောင့်ဇက်ကိုအဓိကပဲမနေလေးလို့အတန်မျိုးနေတော့ငါမဟောခြင်းဘူးတရားလို့တာတရားပဲငါပေးခြင်းတယ်မတရားတာတွေပေးတာမဟုတ်ဘူးကို့ဗုဒ္ဓဘာသာရဲ့ဘာသာရေးပွဲဤတော့နော်ကျဲကျဲလောင်လောင်လွန်လွန်မိုးမိုးတစ်ချက်ကွက်လုံးကိုလွန်မိုးတဲ့အတန်နဲ့ဟောခြင်းနဲ့ပြီးရင်လဲဟိုးအိမ်တွေကမလာသေးတဲ့ပြူတစ်ပြူတစ်လုံးနေတဲ့လူတွေပါကြားစီခြင်းနဲ့ဒါတွေကို
ကိုဘာသာရေးကိုရှေ့တယ်မတင်ပဲဘာသာလဝံဗုဒ္ဓဘာသာလုံးနေရဲ့ဘာသာရေးချာလို့ဗုဒ္ဓဘာချာဖြစ်နေရဲ့ဒီထက်အကုန်ချာတူးတွေလန်ကုန်မှာဗုဒ္ဓဘာသာကဲကြည့်ပေါ့နော်ဗုဒ္ဓဘာသာတွေမြင်အောင်ကြည့်ပြီးခဲ့တဲ့တလကျော်ကျော်ကမှပြီးသွားတဲ့အိုင်တော်ပါရလေဟိအိုင်တော်အလုံးသိတယ်အကုန်လုံးကြည့်တာ အိုင်တော်လာတော့မယ်ဆိုတီဝီရှင်းမော့ကုန်ပြီကြည်လိုက်တာမှအားပေးလိုက်တာပြည်တွင်ကိုပြပါကောအိုးအိုးကိုထားလို့ဗုဒ္ဓေပေးလိုက်တာမသိပဲပေးရန်အောင်ဖြစ်တယ်အားပေးတာဒါကြောင့်ပြည်တွင်ပြပါစိတ်ဝင်အစားဆုံးပေါ့ဆုံးအိုင်တော်ကြည်လိုက်အဲ့ဒီအိုင်တော်ကိုကြည်လိုက်တော့ဒီဘက်မှာဒိုင်လုတ်တဲ့ဥအောင်ကိုလက် ဒီဘက်မှာဒိုင်လုတ်တဲ့ဖြူဖြူချော်သိအလဲမှာတင်စားမော်ဘယ်ပြိုင်ဘွဲဝင်ဆိုဆိုပြီးတဲ့အခါမှာကြော်ထဲအောင်ကဥအောင်ကိုလက်သုံးသက်ပါလို့တလုံးနဲ့ပြောလိုက်တာနဲ့တစ်ချက်တည်းထားပြောတယ်ဖရာသခင်ကောင်းချီးပေးပါစေသူ့ဘာသာကိုပြောသွားတာသူ့ဘာသာရဲ့ဖရာကိုတန်ဖိုးထားသွားတာရားတဲ့အချိန်လေးမှာရားသလောက်ဘာသာရေးကိုစွဲတည်သွားတာအောက်ကကြည့်နေတဲ့လူတွေ ဖះကြောင့်တက်နေရသလိုခံစားသွားရတယ်ဒီဘက်ကမပြူပြောပါသုံးသက်ချက်ဟာဒီလိုအဆူပိုင်းတာအတန်ပါဝါကောင်းတာဖះပေးတဲ့အတန်တန်းပြောပလိုက်တာသူ့ဘာသာရေးကိုစွဲတင်ပလိုက်တာပြည်တွင်းပြည်ပါစိတ်ဝင်စားနေတဲ့အချိန်မှာပေါက်သွားပြီဒါကြောင့်ဘာသာရေးကိုပါရတဲ့အချိန်မှာရသလိုသာသနာပြုနိုင်တဲ့အတွက် ဘာသာရေးတန်တမန်ခန့်တဲ့အဲ့ဒီလူတွေကိုတို့ဗုဒ္ဓဘာသာတော့ဘယ်နေရာရောက်ရောက်ငုတ်တော့အသံကမထွက်ချင်မေးတာတော့မပြေချင်ဘူးနော်တကူလုံးအေးပတ်နေသလားမသိဘူးဖြေချင်ဘူးနော်ကိုယ်အသံလေးတော့မသုံးချင်ဘူးဘုန်းကြီးကတရက်ကွက်လုံးကြားအောင်ဟောနေတာသူတို့ကမေးရင်မှန်သလားမှန်ပါတယ်ဖရာလေးတော်ကြည့်ချင်မဖြေချင်ဘူးဗုဒ္ဓဘာသာတွေအဲ့ဒါလောက်ချာတာ မတက်ကြွလာမနှိုးကြလာကိုလုံးဝမဲ့လုပ်ကိုဘာလုံးမဲ့ဆိုတာတမ်းမသိဘူးဟိုမှာကြည့်ဒါကြောင့်ဒီနေ့မှာဝင်နာဖြစ်ဖို့အတွက်ရောက်လာတဲ့ထဲမှာကြည့်ဘုံဘုံတို့ချင်းပြီကအစ္စတာချင်းပြီကပဂျက်စမစ်ဆုံး အဲ့ဒါချင်းလူမျိုးတွေဟိုးဝေးလန့်ခေါင်ပြတောတောင်ထဲမှာနေတာစင်ပေါ်ရောက်အောင်ကြိုးစားတာမိုင်းတထောင်လောက်ကနေစင်ပေါ်ရောက်အောင်ကြိုးစားတာသိလေးစားဖို့ခေါင်းနဲ့အမြဲတမ်းနှိုးကြတဲ့စိတ်ဓာတ်ရှိတယ်သိလေးစားဖို့ခေါင်းနဲ့ဖုန်းဖုန်းနဲ့တမျိုးတည်းနေတာဒါကြောင့်အားကျစေခြင်းလေဟိုကမိုင်းတထောင်လောက်စင်တဲ့အဝေးကြီးကစင်ပေါ်ရောက်အောင်တက်နိုင် ဒုက္ခစင်နန်းနေပြီစင်ပေါ်တော်မတက်ရဲတဲ့ဟာလေကြည့်သားဘလောက်ကြွားသွားလိုက်ဒါကြောင့်သူများဘာသာကိုပုံမခတ်ဘူးသူများဘာသာကိုလည်းပฏิပက္ခဖြစ်အောင်မတိုက်ဘူးမခိုက်ဘူးမဟောဘူးအားကျစေခြင်းလေကောင်းတာဆိုရင်အတူอยู่ရမယ်တို့ကဒါလည်းအတူမอยู่တို့ဗုဒ္ဓဘာသာတွေကတယောက်နဲ့တယောက်တို့ရဲ့ဝေဖန်ဖို့ပုတ်ခတ်ဖို့အပြစ်ပြောဖို့ကြောက်တွန်းဖို့သေချောင်းကြံဖို့ နှလုံးပြန်လေးလုံးပြန်တတ်ဖို့လောက်ကြိုးစားနေကြမွေးထားတဲ့သာသမီတွေကအဖေမေကိုခမည်းနဲ့ကျုပ်နဲ့ပြောဖို့အဖေအမေကိုခမည်းတွေကျုပ်တွေနော်အဖေမေကတောဆိုတောင်ထွက်ဖို့မိဘမမ်းမသိကျေးဇူးမမ်းမသိယိုသေးရမမ်းမသိဂါရဝထာမမ်းမသိအပေါင်းအသင်းတွေနဲ့ပျော်ပြက်ရှောက်သွားညင်းတဲ့ကောင်မှပြန်လာ မနေ့မိုးလင်းတော့ဒုဗုဒ္ဓဘာသာတွေအိမ်တိုင်းကြီးခြောက်နာရီနဲ့မထဘူးခွန်းနာရီနဲ့အပြင်းကျော်ဆွဲတော့နော်အသေးကောင်းတွေအိမ်မှာတန်းနေသလိုနော်ညကြတော့ဦးမကအိမ်မကရှောက်သွားဘာတွေပျော်လို့ဘာတွေပြက်နေမှမသိဘူးအားရမှာပြန်လာတော့စနစ်လည်းပြန်မတစ်ချက်ပြန်လာသခိုးပြန်တဲ့အချိန်မှဟိုချောင်းကဝင်တိုးတက်လာတယ်မနေ့မိုးလင်းတော့မထတော့ဘူး အာသူပါလေမသာရိစအဲ့ဒါ
Era huma ga mole ne ga alu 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 shenai thoro amya ya ne bi. No? Dobura bada ga konai jojo ma dha bi mya na de hu soe di soe lo mala aumi de sa malu sa soe ra. Tu lo sa le ba ma mishi be ne. Ri kao ne. No? Ri lo ne ve mi ba le pian da pasan li ya ro. Ho lambi ya le pei zain to abi ro. Ami chete thami emya me me mo mo mishi u. Miba lumia, wangu lumala, lili in the name Shibao. Pay Yayan, Lapiza in Tuatai, Saddles in Tuatai. Lapi got the call out the quack. A beat head at a mo. Era limia, coconetta, we miba lu la wangu, guarabo. Eh, moba, we are quaggly nene, Lapi lipio, ugly so like Liban, like ugly so like Pompo, like ugly so like Piatari, Divi Tai G line. Lepayi de lau dakwa go na nai lau cheng phu blai de. Bendi ya ma adou mwe mu. Eng bu ri mya le. Ku bo mya bu lau bet di phit ni de. Ma ye la yi. Da su yin amei mu ya ju na ba ma la. Do boudha ba da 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 mi li ri na si jen lu pyo ra ba. No. Tu mya go atu yu a cha ba. Ko le cho sa me. Tajam Bhumunuga Shempiare Buddha Bazari Mya Josa Jinzailem Shivuga Dodet Chinzailem Shivuga Adang Chenja Mama Chima Aumye Aumye Josa Malalu Aku Vale Aku Makuya Homaji Yango Mure Dwalu Lele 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 Ne Saibodi Duin Gila Shuizai Madamia Teo Baine Shuizai Madamia Brubai. Divago Lansha Lalu Chilaisa Dano Toto Bila Miro Komazai Esau Pisiza in Madamia Galampine. Majalahi Tajau Shuigo Brubai. Tande Pisigo Tobura Baza Palm Nive Palma Mabai. And be Konyazai no Manepa on Lowara. Mayela, choose Ajazelo, Ajazelo. Tajon Sichau Lanu, Lanazelo, Muleg on Hogera, the young Ned the Guma. Chije own Talo. The Yodi Chinuare, Muleg on Puerti Hora. The young Ned the Guba, Yagu, Einaka Hora. Lanazelo, Sichel Lanu, Second Lanu, Sichau Lanu, Hogera. Tajong Chila ye. The young net the good work on him a bologna check it up. Eddie Lankara on a piao. Lugiria la wangu bijara, Mali Erima, yo yo utalo. No, net the good work. No. Lugiria go rain abira. Toboda bada de abuejama, beruma abira mo. Nabat hobu roma, permitting it. ควบอยู่เยละดาลาทาปาดายีบวยเตียบวยลุดดาတော့มาดาลีควบอยู่เยยาบุลิเบ่ถอกพี่ตัวอ่ะดูถอกตัวอ่ะโดมาญัตนาดีโลรอมตัวเยโหมาดีโลตัวอ่ะเนาะก้องเกณฑ์บ่ลงเฉยๆก้าแลบลูไปๆเนาะไอ้บุ๊กโกโกไรงาโกลาพี่ถ่ายกုံเนี่ยลาพี่สร้างไปเนี่ยอ่ะ กุญญีไล่จ๋าดีบ้วยจ๋าတော့เดนเอลีเมียนနိုင်ငံยีราบาตัวหลัวတော့อู้ละหมัดโทอ่ะมาเนาะมโหกินเนี่ยเราโทอ่ะมาเนาะปฏิปักขะยันไตไปดาตัวเปียวมียันไปตรงคันออกมั้ยเนาะดาใบแม้ปุราบาตาနိုင်ငံปุราบาตาริโกกวยอะยาซุชื่อในနိုင်ငံดาใบแม้โตบาตายีอ่ะ လွတ်လပ်စွာလှုပ်ရတာခက်ခဲပါတယ်ဒါကြောင့်အဲ့ဒီဂျာရေကလှုပ်ရတာပြေဆုံးပရာဟိတလူကြီးတွေကျေးဇူးတင်တယ်အဲ့ဒီလိုခက်ခဲတားဆီးတွေနောက်ဖွဲ့တွေကအချင်းချက်တွေဂျာရေကဒီလိုပွဲလေးဖြစ်အောင်လှုပ်ရတာမှတ်ရလားဟိဘုန်းကြီးတရားပွဲရက်ပင့်တွေကပါမစ်တင်တွေကဘလောက်ချေတူအောင်ရှောက်ရတယ်လဲမေးကြည့်စမ်းဒီလူကြီးတွေဘလောက်ဝင်ထွက်ရတယ်လဲ
Erilu jenja dia luara mulu dia weli gu lihne thazi jene gu. Guru bura badari bi biro ku badari gu leda mumda. No badari lude lu le madoe jenja u maguni jenja u ambe jenja u. Tuma cine nene lu neja. Tujuju yang dia weli adeni kuelu rama dia weli di ne mabenai ya uli cua. แต่ชัวร์แล้วพี่เอ๋ผมมองดินเนี่ยน่าเลยน่าอุ่นแน่ดอเลยเสียงพี่ยังสับเปลี่ยนไปพับพิลูเลยเสียงมันพี่จะเอาลูจีเนี่ยลุงเลยฮัลโหลพี่อามีพี่ยังเดินเนี่ยมาทว่าจะเว้นจู่พี่จะพี่อามีอ่ะนี่ไหนลูกมีอาวุธได้ไหมลูกมีอาวุธเนาะเสียงมันพี่อู้พี่อาดินเนี่ยดอกอ่ะก็เดินไปเลยเรียชีดูมีอะไรมาแล้วเอามือเดินน่าดูรีพี่พี่นี่เลยเนาะ ถ้าอย่างชินเนี่ยเนี่ยเลวอะไรพี่ส่งพระอิดาคนเจริญเรื่องตัวโยนี่อะไรเสียสบิโยงบูรามะถ้ามีอะไรอาเทียอุเมะถ้าอย่างเจสุตินเอกเวคือเกเกเกเรียดียาบุรีรีเลวดานาจีเจนลุเสียรอดีนั่งกันจอดีเป็นนะพมุสโอเยไม่จะท้องกูแล้วเป็นนะเนาะเสียรอเสียรอเสียงวราดามีเลงการะบิญญาดานะเสียรอก อุดิโซยีปีบ่าวกว่าดูมียาวกล่าวเนาะนับวันพี่ยีเราดูดียาวเลยปีบ่าวกว่าเสียรู้มาปีมันเสียเลยจูซาปีละปีเบียเลยปีเอเลดีนี่พงศ์ดงลีจินเสด็จอุดิโซยีเชนายเปลี่ยนเดมานอเอรามเบเชนายทุยเองโอคัมโบซาบังเอริบียานีเบเวชูเกะเนาะเอริมา ดังกูซีใจน่ากันนี่เศร้าเมื่อวานโซอีเดียพงศ์เจติมาพงศ์เสียชาติวิโรลลากเอเม่ตวิโรลลากเอว่าเม่เนเนลีโรนาวจามเอตวิโรเล่เช่นเดียวมานั่นแสดงยันนี่พิลูเม่นักยงพยาจีเยเซช้าบุเอตัวเนาะเช่นเดียวงานลูดมียาลูดท้องจุ้ยเม่งาชาวท้องจุ้ยบุงาชาวเวบีบางส่วนยาเดียหัวเรนนี่เลยกินซีเวทัวยาเรพูยเนาะ ทีนี้เลยโฮมาจอยากับบูปีนัยนี่ปีนัยนี่ก็แม่ปีแอลันทาวบุครียานี่ล้วนมูเร่มิวโรยมาแต่งงานปริกยาใจเล่มชีโรทีลูดตาดนาแลนลีทาวบุด้วยตาดนาแลนคู่เตียทีนี้พงเสมาลูมิวเรทว่าวิซิวด้วยยาดีเรแลนทว่าวยาดีเรเนาะโฮมาแต่งงานใจมีชีวูปูระบาดารีปัสสันชีเล ต่างกันต้องสอนดีเวลุไม่เอาอันนี้ส่งไม่ต้องอย่างมันเรื่องที่เสียงเวียร์อะไรที่มาโก้พูดอินเดียฮวนนี่เรื่องสุรโฮนนี่วีโรพมุ่งยึดตาดนาแล้วคู่เตียโนโอ้ที่นี่ไล่ชาวเวียร์เลยเสียทว่าวีโรมาพมุ่งวีโรมิวเรียวนี่ลูกไม่เอาลาวาเม่ดีวีโรเพราะนั้นกูเชื่อวีโรจ้าลาเบียร์อะไรชิ้นเป็นเสียรอเลยเปล่าจูซาเลย จ้าลาเกเรนั่งยังจอดีอย่างเป็นไปเลยที่ลูนั่งยังจอดีตาดนาบิวเร่ไม่ได้ท้องเชื่อมีคุณเอาดูใจนี่เร่ปริดาดีโอลาฟูนัยมาเมล่ะเฮ้ผมบอกนี่เร่ดีอ่ะลาบีอายุงส่งหลักการนัยมาเมล่ะโอจีโนลูโซบีคอฟฟี่เมลิตทั้งหมดลาลูนัยมาเมล่ะไม่ได้ท้องวิเร่ถ้าจะคุณลูจ้าลาโรนี่นี่ก็ผู้เฮ้เนาะ ไอ้ที่ฮารีน่าเหี้ยบารีสูงมาดูโอปีมาเลยแต่งงานซารีบาปีมาเลยน่าท้องเหี้ยโอ้ไอ้รีลูไม่ชิวโอ้ไหนงานจอดีจ้าเดลูเลยยากกว่ากันไม่ดีวูโอ้ตาเราไม่เนี่ยโอร่าเรดบ่โคร่าเรดบ่โอ้ไอ้รีลูแต่จะเป็นไปได้เสียรอยันจูซาร์เป็นยาระน่าเสียรอ มีเอากระลามาเสียรอเนี่ยกินเนี่ยดียาวไม่ชิวไหนกันจอดีกูผู้กุญยาองเดียนากุญยาเอาเป็นไปละแต่เจ้ามูลูเช่นเดิมเสียรอจ้าพี่น้องดียาวดีเป็นเนี่ยกันเทมาพี่ยาจ้าพี่บ้าเม่นับวัยพี่ยังเลยดูมีเอากระลากูดูดียาวเลยละหัวกว่ากูนายเราเยาเลยเล็กขมาเลยละหัวว่าเป็นเนี่ย แต่ยังหัวจูซาบีเป็นไปเลยพมุนัวเลยจูซาบีมาเพี้ยงจ้าบีเลยปริดาดีนาซีเจลูเอาไปส่งแล้วอุลิชีบีผู้ยังเอาจีนับบาร์เลยเป็นมันอยู่นั่นเด้อ
Aku lu diari ho diri be ho diari di naya de, semua diri naya de. Ku mati diri la diri ti de, ho. Ku ye dah dah nabi do jadi pun biare, dejarie, pi pi de u biare, no. Dia di ni ali ku pun doa de, ku bahasa ye belu lakukan de, hubala turuah, turu bahasa ye ku josa ni de, ngaruah. Yang pih ni lom pih bu, kau ni lom pih bu, wibawa buka ni lom pih bu, doi ni lom pih bu, pada ye dia buat madu le, kau lah dia buat tete cua cua, pawai jam eh, wia usan lu jam eh, wain kunyi jam eh, soye magau mula he, hari adi le ne, dah dah na piu jawa gue, huma khaliwa macam, turu niyo ni kau mi, doga niyo niya Labu orang mana kau ni ada? Ibu nyuhu orang mihai luar umi. Labu orang mana kau ni ada? Tadi orang dia buat dia ku bahasa ye, no? Ku bahasa ye ha dua bulan bahasa ye dambu. Di dambu itu dua mema mema. Aku orang mena mahu dua pihon suci ada lu pihon ye. Nada na piura mahu nada na piada piada pare. Tadi orang Wewagi muda ngaya kuat lusa yang biasa umrah ida dia na berida sidlau gue mirawa dahana piu malah dahana piu malah buang tare cina de, tajam bumbu garo pema cuabi kohare pohi, niraga hub main de trauma, dore downema dahana piu ra, aku dia we ya di silu kanali pian cuabi ra, dia we ya di kau ye piami. Kau naule berumah belai lah, naino. Hari lu iya ma, payah masih le, iya payah deh ra. Jauh masih le, iya jauh saura. Ayah ini ku ye awam dah dah nabiura. Amma ni hari masih le ni ya si awam biura. Laji pemu ya dah dah nabi ma. Mieko laji, tudan ji. Lu deh kau ni mieu deh iya ji. Aku suruh payah jauh kan ziri betul ni. Kena ika jere mikro lagi ha, biad lapih tu awe. Daya hore, tandan sesen hore, koye dada dana, cinyulu ya lare dama buzaliri ne, tahunan mobiam bi pia cangkang ziri beruri saude. Pula bazari dini yang mayau, yau lare duriga siapa ye? Le ochis ya ziri le mesi bala, mure lansia uda pohin de bala madui bala. Betul ibu, na jauh sih dah, na bahan ni lah. Tilu bawa sahaja barai. Lalu, jizi ya ziri masih, masih bawa urgai. Kosong kucah sah ni lah, ziri deh lau ambruh malam luja bawa urgi mah. Kau le yang kau mau biang le adua, biang le masih anai bawa ugu mau. Huma bawa ya di ni lah, sesen ne, kena ne le. Anne dauze mah, sesen ne lom lom yang kau mau biang lah we. Tore down ni ni gaya lah, belu lu tenai malay, lahir dua sesi kau, lalu ciri yang masih lu, pohi matu ya lu, dana we masih diwau, kau buka badari, badari mian deh bahmal laro, mian angge kumi, tapi lu cun-cun terde tenai, buka badar pohi jauh ane jauh, acah dulu badar ye jauh ngah, tiya nase ne kujau, buka badar apa ne jauh. Turuga, daya, nase, ne, kucau, miarau, sido, cundi di ne turuga, kuga cawu gumsaade. Hei lo jauh lari duri, ni ne bah malarau le, apa sido, ngaco zama, apa sido, mengale pinjada be. Sesen ne jojo nebiro ma, seku ne jau ma, yangu gubian senggera. Tiada mesu liri ne, alukan biro payali desu. Korang je orang mahu kena down lidi ya lah, kau jauh ni mah teri mah lidi ya lah. Hari yang bawasa te ye ne kangkung tau masa, biaya mandiri gula ye, tapi lalu ya kau sendiri buat, dia hobi bapa ya, cuka dia muda buda tanah biu dada, siapa re, tapi lalu kau dema buza alusian, kau jadi dia pohi penlu ya le, dia hosan bah. Tapi membeli modal biru, hobar itu ya mau bau, cinta undang ya, nada nabi, aduh icu, kekeri o, biar biar o, perida dia, tanah biru, oh,
ngaru bada ha. Thongare theni ra mandali ji. Dilo kakere ya ma piure siyarori ra. Shiva de la zubi. Karuna da biro mne mole no. Khauzo jau di ngade da buri kofi me di. Swanzan ori siri. Labe jau di aso. La luja ye ne. Tapi lalu ia kau leh hobi umpia, ha mau juga dia orang mau, kau ye dua jauh ni biar biara, hey ni dua jauh aku kau ni dah, kau dia kah pohinai kau ni dah, pohinai mabio naimu, lalu dia pohin berdah biar dah, erah liri nahu je lo, tadana ma belu biar eh belu kekiri ni jauh eh, belu yang saya bi tadana sura, yadi yare sura, dah liri tiche nadi biru luwa, ho. Pura diariya, pohinai khora tira. Era liri miyamiya piyoza ma pura badariwo. Dhanewe tiyakwa bidiyakwa lala bhenlo. Tadana piyo piya mani, piyo yen eh he. Era name jila ra pahelo mo. No? Eri ro ma gule diyavari miyala ro. Akuro haka miyuro ye shi ya. Ngā-īgā, kuna-īgā jērē, ārī tāngkōng-jīvā-mā, jāng-sē-lōng-sāk-lūk-bībī, jāng-bā-nā-lōng. Dhamā-bālē-mōgā-yārē, dhamā-bū-zārī-nē-sāk-lūk-rā-sē-lōng-sāk-bībī, sōn-sā-jāng, sōn-chē-sāk. No, tīlā-bī-tīyā-nā-yī-zā-chā-sā-jāng-sāk, tāng-ā-rō-lī-rī-nī-mē-jāng-sāk, Mela ji damasariya kongshi re. Keji re ngane takadu wena di aku jiriyang tatiya ne jizong ta shi re. Takadu kole miyamasa dutiya ne jizong ta mao atan shi re. Mao chyotu re nse jiriyang tatiya ne aku tani ra. Seran taun yao shi re. Pora zao ma tani shaday ne abitara ra. Keji re ngane ko re ngaro ko ha ka ma ve ataka taun ne duwe bhi. Mana tuan jadi pihon caw ma bende apa ya syajui thara kelir. Eri lo dah dana biu jene asajui jente ya biye turu yai liriko jene aw dah dana biu ra. Aku tu jam biye yanggu nesen payabu kolara kasen lo ngabi sesen lara nesen telan telan anna lay bora mana kasu ye bangau yuri yare di lay bora keliriko yau buo aja cira. Tanya menu di lalu apa? Kau keliru, aja, payah ibu bo, panjangan ibu, sahau sah ibu, kau mazhar itu aje, aje biro, arah isa, segera kau mimin ta. Tanya di lalu awmian menu lalu apa? Mempi awmian dulu, aje iya kami menu lalu apa? Mempi lalu dah gere di kau iu menu lalu jaya, macam si awm tengde iya. Pobi tadana yang le aw menul lawa me. Tajau sahju itu ya pe ye ne. Tawari mui lara ane dongze pelau balai. Ko mui re ko dah duye ushi re. Ko mui re ko demi ko mui re zulu hualu mui ramahu. No, miba mesilu ko mui ye ne. Mengeliri ba mui gera tu nabi ushi re. Duye ushi re tu nabi ushi re. Mereka sedang itu jauh sendiri, no. Orang ni tidak mengahi. Aku nausau atau dalam ajaran yang terdiri ane, tak itu duri ane di dalam pilihan kami. Tunggu siwi mula, no. Tapi orang ini lo, tahun yang biru, tahun yang bawa ma, ko bahasa dua lalu ye ne, tak dahana biru ye, tiada lah koraba. Tapi orang di malam menyu. Biar kami down dan boleh biar biro. Tapi jangan tuan subang down lepas yang ganti lagi yang wapuai lalu deh. Tiang halu tiang buai mah jazin jare. Tengah dua zau liri. Arah liri subiro down mau goteh bi. Tapi jangan ye jaya. Down dan boleh mah pasang si dole tengah pergi ya walu meyau. Tajam pemuka, tajam dua soyan cewa nyalai de. Mido masuk daun laba, yahan sen tilai sen, seyan laba iba wapa, akame. Tiap hari mah jare dengan tilai sen usoni, golong yuda ikhmal lagapi. Wujudnya luwe,
Turu di dah ma besan si do le dengan welu ma biara, poyu wicin le dengan si. Airo gua kame bima turu liri welu yara. Tajam dia weliri ma dengan liri tan lujara, tan liri suwi tau mau denta, tilasian usang liri denta. Tilo ne dijan duen, kone ye dia sekan dijan duen piara. Subang dulu ba yanga tilasian ubah ba doa lairo, turu gua tatanah piu bida piat tuare. ตัวรู้เวกูกูเรนที่ยาสกันที่สาดยาริเปียนพิอากุญยาตัวอะไรวารุเอ็นตัวอุ้งละอุบัติสงฆ์กายาเรอุบัติสงฆ์ช่วยเรกูกูเรนที่ยาฮอเรปีเอ็นตัววารุเอ็นเราปริศนาบุบัสสวัยเตนันปีเรตัวรู้ยังลีริเชนตัวกูเรนเลดุเอชิวมาอาทอบุตัววารุเอ็นเราเลวปีเรเตนันลีริวิปัตนาเตนันมาปีเรครูรอตัวรู้ลีริ ปูระบาดายยิ่งมาโคลงบีพิโอนิจาวีพิโอรอบพงูดอกมายังคงคู่ที่ยาตัวหอยพงเสดไม่เปลี่ยนลาดีบุลาจะลาชีบีแต่ช่วงนั้นพิโอเรนินุพงีเปลี่ยนลาโรอูอาบีมาเวอบีเดบีนินุกูพิโอตัวเวไม่หัวพงเสบีงูเร่มาหัววูที่ยาตัวหัวรับเปลี่ยนลาเม เอร่าดาวน์เนี่ยโมกันนี่ที่ยาหัวบุลูเจ้าบ้ากาบีนบีตัวเราเมื่อส่วนที่ช่วยน่าวเดนี่เราพูดยังกันเนี่ยตัวเราบ้าเอาบีบีนออกมาเอาบีบีนนี่เราไม่เบียวเลยเบสีเรามาก้าวเดนเนบีไปห้องเล็กวัดที่ยาละหอยแล้วมาสาบุยิ่งขาดเดียดีละแล้วมาเอริโรเอาบีเยาว์บุตรเนี่ยเราเมาอะไรสุรอเอริโรยิ่งขาก้าวมาบ้าอย่างกว่าแล้วมาเป็นอาสาเอร่ากูตัวว่ากันน่าลาบิงโง่ยาเลย ถ้าเกี่ยนเนี่ยเทียนลูกไอ้รอดนั่นย้อนเสียงลีรีเนี่ยกูเลยไม่เปลี่ยนเกียร์อะไรแต่เนี่ยที่เนี่ยอุรอเนี่ยดาวเซ่เนี่ยเปล่าเลยยังคงได้ไปเปลี่ยนเจน่าบอกกูมีอยู่เลยกูจีนอยู่ลีซาร่ายังคงมาชีระยังคงมาตาดนาบิวยังบ่งจีเร่พงีบ่ได้ไปไหมหูมันเนี่ยอะไรกูยังคบีรอกูมีคบีบูระบาดาพิเคจาระกูไม่ใช่ตัวลีรีมีนางเงบี หัวเด็กกุมพิยาอยู่ตัวมาบ่ได้เจ้าเนี่ยนะครับบีเต้นเนี่ยเต้นเนี่ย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 เนี่
khen te ya me yao me ni re di ma re. Yang gu ma bian ne re. Me nu lu bian ya re te te miya miya di. Di lu ni ya ma lu a de re. Ta da na bhi me po yin di sha re re. Era ne ve o wa ra so ma khan bhi ro ne ye ne. Thao gu wa gu ze ne ga ma siya ro yi bian lo no mu dwa ra. Jesus siya ro yi bian lo no mu dwa ra. Bian lo mu dwa ra po mo nu wa. Ami me da ye ne ga lo ko gu ya re me go no ra. เสียรอยี่อะไรตุ๊ดๆเนี่ยเปลี่ยนมาซูลุไม่เงยรอโอ้ไม่ผิดหรอกเสียรอยี่ขึ้นเงยเลยตาดนาแลนี่โดมาไม่ทิ้งเปี่ยวกงเลยแม้แกเสร็จนี่มาเฮซูพี่รอเสร็จนี่ไล่ตายังคงไม่เปลี่ยนลารอเสร็จเนี่ยเรายังคงเนี่ยเป็ดตัวละโหมายัดดีเอาเนี่ยดีเราท่านเนี่ยเวสกูเนี่ยยาวมายังคงเปลี่ยนลาพี่รออดีตไม่สวยเลยเนี่ยเปลี่ยนพ่อพี่รอ ทาดนาบิวโบท้าวบันลียาอ๋อเปลี่ยนเชื้อสายเลยเหตุใดจึงดีเนี่ยเปลี่ยนสงบราอีดาพวกจิมูเรตธรรมะจึงเตียบวยจีเป็นไปเรื่อยด้วยจูรสองลูจิเมนุโกเจสุเทมาจ้าเป็นไปเรื่อยด้วยเสียรอเปียญาดานาเสียรอเจสุเชื่อมาเชื่อวราดามิเลงการาเสียรอพิอาวุลเจสุเทมาจ้าปริดาดีเนี่ยพระมารยามาเปลี่ยนพุ่งยันด้วยกุญยา แต่ยังหัวกุญยาสมาบุญกุญยาดาดนาบิวเจ้าเนี่ยพ้นเล็กกุญยาเรื่อยด้วยอารมณ์ผมมองเจสุเทมาจ้าแต่เจ้าโกโลโกโลวาโกดาดนาบิวโบด้วยโกบิวยังโกยาเรสุเรสิจักโกมวยบ่าโกมาบิวยังอารอดีแล้วเนี่ยก็ลูกเราอย่ามาโมดอบาบูแต่เจ้าบิวจ้าบ่าสิ่งไม่เบียจ้าบ่าเนี่ยเปรูเวอันเดรีจงจงเปรูเวไตไคดีจงจง Kwanajay Madhi, Shichay, Tadamajay Madhi, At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 amajay Madhi,
ชีโก้ลั่นพี่รอชีตัวไปพี่บาสีน่าวตัวไม่พี่จะบาสีเนี่ยลูกผมบอกได้เลี้ยงเลยได้ท้องมาเลยลั่นเช่าได้ลูกการรอขลุ่ยได้บาสีลั่นเช่าได้ลูกบาสได้เลยขลุ่ยได้มาเจ้าบีลั่นไม่เช่าเย็นปานนั้นเจ้าบ้ามาละถ้าเจ้าพี่ส่งปลาหิดาอพเวได้เช่นขลุ่ยได้บาสีลั่นเอาเสียเช่าจ้าบ้าลูกเลี้ยงเนาะวิบังขยามมาเว้ลูกเลี้ยง วิบังมาเจ้าบีลูกมาลูกยังเลยเอาเมียมุยาบ้ามาละเฮ้ยเดี๋ยวเจ้าวิบังยังวิบังมาสิกูลูกอ่ะไม่ลูกที่อาวุยงานเนี่ยปีเมียเดทีเอาบุยยาเดทีลูกเจ้าบ้าลูกไม่เหรอวิบังเนี่ยดูการ์ดลูกเลยวิบังมาเว้ยมาลูกเลยวิบังมาเว้ยอ่ะพี่เบียวเรดูการ์ดลูกเลยพี่มาเว้ยมาลูกเลยพี่มาเว้ยถ้าเจ้าลั่นเสี่ยวยังขลุ่ยได้เด็ด ลูกเลี้ยงวิบังขยันใจเด็ดขลุ่ยใจเย็นใจเป็นสิเสียชาวบ้าวิบังเย็นเนี่ยดูวิบังมาสิปั้นได้ยาวลูกลูกพี่เมียวลูกลูกบ้าลูกได้ดูโน้ตอะไรบาร์เรียบยาเตียกเอาเสียงอ่ะบาร์เรเล่เฮ้อันนี้แกอันนี้เล็บโยเจเนตีเล็บโยเจเนปูนารีกูปูดาเบียกะ ปานเนบามันไม่เนี่ยเยรนาอาบ้าอะไรนักขู่ก็เมนูลงช่งช่งเลยแต่บุษย์ชี้ลงลงด้วยเนี่ยอันนี้เลยแต่บีอันนี้เลยมีอันนี้เลยพี่อบีอันนี้เลยพี่อบีเมนูยาวเช่นเนี่ยแต่สังเกตแต่แรงกูเลยยาวบีเยรนาตัวมาโก้อุเบกขาบิวบิงอาบ้าดีละมันลงลงการอ เมนูกูเป็นลีบากาสวยเลยไหมถ้าเจ้าอันนี้เลยพี่เอาอันนี้เลยพี่เอาต้องกูเลยเขาบอกว่าคุณไม่โหดคุณไม่คุ้มแล้วมั้งต้องกูเลยมาพี่เอาเนี่ยงากูเลยมาควานเนี่ยชาวยวนเนี่ยเลยมาลวยสีเนี่ยเลยยวกันเลยมาสวยสีเนี่ยต้องกันลูกงาลู ชาวบงยาวเนี่ยลูกบงมาอันนี้ได้ยินลีกับผู้เบ่ต้องเผาลูกงาควาชาวยวนเนี่ยรวยลูกบงมาอภิโยเกย์เนี่ยลียวกาสวยอภิโยเกย์ลาสวยมาชาลาเบลีวาลาลูกบงมาอันนี้ได้ดีมีลูกลักกะมากะชาลาเดสาลีวาลา ถ้าสุยเปย์ยามเอ็ดสามปนับปะตมูริยานเนี่ยดูค่ะกูรังเจียมวีกูรังไซโยยามเอ็ดสามเมกาเนี่ยเปียนบ่าวไล่ดอกปนับปะเฮ้ยถ้าสามเย็นถ้าสามไซด้าถ้าสามตีร่าบ่ถ้าจะถ้าสามเย็นถ้าสามตีบีเอาไว้จะอามองพูนากูขวาจะ ดีบุไว้ใจเนี่ยเล่นเด็กก็เป็นบีโร่ในบ้านยานในโต๊ะทั่วบ้านด้วยพิจารณาสิลูกสุดท้องพัฒนาบิวบีอาลูกสู้อิมันดมาดีดันนะเช็ดดาวเดทารณาบิวเสียรอบพยาโฮจิอาชิมยันโตเตียรอโกตาเดว เตียนหามีสิกาฮีเวสงนิจวะยาวลาจาวาโดยาวกลาบามิวเนวิวากิมิวเดงายกวัลลุงสัญญาพิจงปราหิตาพุ่มมาจีมูจิมปาโดตัดมาเจย์เทราวาระตัมบุษาอทูดียาเว เช่นดาวเดียร์เสียรอบยาโฮจะจีนยูจะโดเตียรโรกูนายูจีนยูจะโดปริตาอปาตุโรกาวดูดีอัปมารีนาบัมเมโดตัดดีเดียพิ้งตัมบาริดาไลนา เจียนตงในบาสิตรีตาดุตาดุตาดู